Niệm thành tâm mà hành giả là thành tựu đi. Có là đại diện tham vô giả, tự tại diệu thế. Mô giả diệu, công sư trong đây, sư lão phi, các bà mất kỳ sinh nhân là vô cùng dễ bị đoàn nhân chi. Hôm nay chúng ta sẽ qua đoàn nhân sáng nhìn nhìn sinh nhân dân và chúng ta là gì? Nhà vui là chúng ta là gì? Mong là biết không số nhà khi sự đề lan trong đà tự nhiên thì trong đà có những nhiệm vụ nhìn đá sẽ gọi ý và đem là cả nhà và đem là làm sự sự có xa ra đó em trai em nhé cha là em ba em nhé thầy ở đây là làm đó thì cái nhà đó là cha là chúng tôi là cái sinh năm nhà bé ấy महाभारत आलोकित है कि चुप सदा नाम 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 अपनी जाना वो सुख दो जब से साथ में आया हूँ यह कहना कोई दुनिया तेरे जंगल में रोना नहीं देगा नहीं क्योंकि Thank you.
Thank you.
全世界大概有8.19万人留下。到这里头，我就要做什么？我还没有什么信心。今天我交代的是什么？给大家提醒啊，如果没干，如果没干的话，应该干。看见没有？现在在那里干的，心里高很多了。今年的后面清理高了，不如不想下午的清理高了啊！如果晚上高兴，肯定在那清理时，如果没在那清理，肯定在那清理。跟清理清理平面的原理，没有东西，一点东西，只能一点东西。我那今年的清理高了。我肯定在那里如果不是不是也可以请你给他加一下吧。啊啊啊。是因为一个方面你直接在那里你是因为也是一个方面。OK。我现在来看微软的高山里面你知道你也是一个人吗？哎呀你也有个人想我真想我不记得在这里。Thank you.
Thank you.
ရှိတာကအချိန်ကောင်းပါတယ်။အဲဒီတော့တည်းပဲငယ်လားဆိုတာအချိန်ကောင်းပါတယ်ကအစားအစာကိုတော့ပြန်လို့ပြန်ရတယ်။တော့ကလက်ရှိပါတယ်။ဆိုတာလို့ပြောတယ်။အဲ့ဒါကပြည့်ရအောင်ပြင်ရလေးပြရအောင်။ဟုတ်ပါဘူး။သူကိုယ်ရဲ့အတွက်ဒီလိုဆိုလို့ရှိရင်ပြန်ရပေးဟုတ်ကဲ့မှန်ပါပါကောင်းတယ်အချိန်ကြီးတဲ့အချိန်ကခုတော့အဲ့ဒါလေးလေးကလည်းပြေရောကျွန်တော်ကအခုပေါ့ဆန်းနေတယ်သူကိုယ်ရဲ့အတွက်ဒီလိုဆိုရှိတယ်ဒီကလည်းဝေကြီးတဲ့ဆရာတော်ကောင်းတဲ့ခြားပေးသူကိုယ်ရဲ့အတွက်ဒီလိုပါရှိတယ်အဲ့ဒီကခုပေါ့မှပြန်ရတော့ပေါ့ရတယ်ဆိုတာလည်းပြန်ချတယ်နော်အခုလည်းပြန်ပြန်အဲ့တော့ဒီအရာလေးချင်းဒီအရာကအကြောင်းလေးဆိုတော့ဆက်လို့ပြောဖြစ်နေတယ်ဆိုတော့ပါပါဘုရားဒါချေပါဘုရားအဲ့တော့တော့ကျွန်တော်ပြောတဲ့ကာလုံးရဲ့သင်္ခါရလို့ပြောချတာကတရားရဲ့အရှင်ဘုရားတရားရဲ့အရှင်ဘုရားယုတ်ဒီမြန်နေတဲ့တရားလုံးမှာအဲ့တော့ဒီလိုဆိုတော့ဒေါသကိုချိန်ချိန်နဲ့နေတယ်ဆိုတာအတိုင်းအတာရှိတဲ့ချမ်းသာတာကတည်းကတန်းရဲ့ချမ်းသာတာလို့တန်းရဲ့ချမ်းသာဆိုတာဒီကဲတန်းခါအေးဒါဖြစ်တဲ့အရာအတိုင်းရဲ့ချမ်းသာရာကိုပေါ်တာအမှန်ပေါ်ရဲ့လေအတိုင်းကလည်းသူရဲ့ချမ်းသာတာရောသူချမ်းသာတာလည်းအတိုင်းကရှိရတဲ့အတိုင်းသူရဲ့ချမ်းသာတာဆိုပြီးတော့ဒီလိုကြာအန်ဒီလိုပေါ်တဲ့အမေရကမိပြီးတော့ဆက်တူတာလာတော့ဒီခဏကတော့ချင်းကြီးကောင်းကြီးခံလို့ယူနိုက်တယ်အချင်းကြီးကောင်းကြီးချစ်ချစ်ကြီးကောင်းကတော့ခဏကြီးပါချင်းကြီးကောင်းတရားရဲ့ဆက်တူတာရတဲ့ချင်းကြီးကောင်းကြီးခံလို့ဆိုတော့ယေရှုကပြောတာကလည်းယူရီးယားရဲ့ချင်းကြီးတရားရှိတယ်တရားရှိတယ်ဆိုရင်လည်းဒီဘဝမှာသူတော်ကိုကြည့်တယ်သူတရားရောက်တယ်တော့ဘာချမ်းသာတဲ့ကျိုးရဒီဘဝမှာသူတရားချင်းချင်းဆက်ဆံတယ်တော့ဘဝမှာသူရဲ့အဖြစ်ပြီးဆုံးရှုံးတယ်တဲ့ကျမ်းပါဒီဘဝမှာပညာကျူးကားတယ်ဘဝအဖြစ်ချင်းရှိတယ်အကျိုးရတော့ဆိုရင်လူရဲ့ကံကံဒီစိတ်တည်းနဲ့ဆိုတာပြတ်သွားတာလည်းရှိတယ်။ဒီလိုနဲ့ဆက်လိုက်တယ်။အစင်းတော်ပြဖြစ်နေတဲ့ဒီဝိက္ခလာကြောင့်လည်းပေါ်လာတော့ဘူး။ဒီလိုရုပ်တွေပြုရှာမှုတွေကဒါပဲကံကြရတဲ့ပေါ်လာပြီ။ဘာလို့လဲဆိုတော့စိတ်ထဲကပြည့်ကြံတာလေလာတော့တာလေမကူရတဲ့ရောက်တဲ့အခါအဲ့ဒီမှာဒီဆိုတာကံရရတော့အဲ့ဒီကံရရတဲ့ကောင်းတာတွေလည်းရှိတယ်ပေါင်းပေါင်းလိုက်တယ်ကောင်းတဲ့ခြောက်ကံကောင်းတဲ့ပြည့်ပြည့်ရှိတယ်ကောင်းတဲ့ပြည့်ပြည့်ပြီးတော့အဲ့ဒီကောင်းတဲ့အချောက်ကံအချောက်ကြီးသိအောင်ကောင်းတဲ့အချို့ရဒီလိုပေါ်မှာသူနေတယ်ဆိုတော့ဟုတ်ဟုတ်ဟုတ်ပေါ်ပါတယ်ဟုတ်ပါဘဝနဲ့အချမ်းသာတဲ့ဆိုလို့ရှိကောဒီမှာလာချမ်းသာတဲ့ကျောင်းရာဘဝကြီးရဲ့အချမ်းသာတွေ့တယ်။ချမ်းသာတာဘဝကြီးရဲ့ရှိချမ်းသာတာရှိကံကြီးရဲ့ချမ်းသာတာရှိနော်။ဆိုတော့ဒီကရောက်တာသူ့ကိုဘုရားကြောက်လာတယ်။ဒီကမှလည်းလမ်းညွှန်လိုက်တာဟုတ်။ခေါ်ရတယ်လို့အခြေအနေတွေ့ရတယ်ရှိတယ်။အဲ့ဒါကကျိုးကြဆန်းတာလေအဲ့ဒီကိုရောက်ပါတယ်။ဒါကဥပမာနဲ့ပြောဆိုတာလေရှိတဲ့ခြားကောင်းရှိနော်။ဘုရားဘုရား။ကိုလိုရင်းနဲ့ခန္ဓာရာကိုလည်းနာ။ကြည့်လူတယောက်ကျတော့သာသာပေါင်းမှုရဲ့အကျိုးကလိုတဲ့ကိုလိုရင်းဒီအေးညာလို့ဖြစ်ပြီးတော့ဒီတက်ရှိတာရှိတဲ့ကြောင့်လည်းအဲ့ဒီရှိ။အဲ့ဒါရှိတော့ဘာလို့လဲဆိုတော့သူကဆင်းရဲတဲ့အိမ်မှာတော့ဒါနဲ့
ဲ့အခြေအနေတွေပါရှိတယ်။ဒါကအများအရသာပေါ့။လူအများအခြေအနေတွေပါလေလို့ဆိုတော့ညာတဲ့သတ္တနာဆိုလို့ရှိရဲ့။သတ္တနာဆိုရဲ့ဘောကစိတ်ကအချင်းချင်းတော့ကောင်းတာတွေကစိတ်ကသာ။ကောင်းတာတွေကစိတ်ကသာတယ်။ဆုံးချက်အမှန်တရားကိုသိရတဲ့ဆန်းရှိယုံကြည်ခြင်းကိုလို့ရပေါ်မှာယုံကြည်ခြင်းကိုလို့ကြားလို့လည်းဆိုင်နေတဲ့အကျိုးရှိတယ်။ဒီလိုကြားရတာကလည်းရှိတယ်။ဒါအရင်တွေကလည်း responsible ပေါ့။ဒါကြောင့်ကိုလို့ကြားလို့ responsible ရှိတယ်လို့ယုံကြည်လို့အဲ့တော့သတ္တဝါတွေကယုံကြည်ခြင်းကိုလို့ကြားကံတည်းကိုယုံကြည်တယ်ဆိုတော့ကိုလို့ကြားလို့ဆက်အဲ့ဒါကနေရှိတာလည်းပုံပေါ်ကမှဖြစ်တယ်ဆိုလို့ရှိရင်ကိုလို့ကအောင်းလာတဲ့ရှိတဲ့ဆိုတာလည်းဖြစ်တယ်ကိုလို့ကကိုယ်ရရတယ်ဆိုလို့ရှိရင်ဘာမှမလုပ်ရဘူးဘာလို့တော့ဘာလို့ရတယ်ဟုတ်သူကဒီကိစ္စကိုရတယ်တို့ရဲ့ကာကောင်းတယ်ဆိုတော့ဘာလဲကြားလာတော့ဘာလဲဒါကိစ္စပါပါအဲ့တော့ကိုလို့ကကိုယ်ရရတယ်ဆိုလို့ရှိရင်အဲ့ဒီမှာ
道路的不可以有关系。这种人如果我们在这里不理我们的而这个简单性应该不到的事情。尤其呢如果是简单的我在国土不理解。国家的平衡讲究，尤其呢因为这个保护我们我们的路有一个关系跟我们的出家道路。把这个人简单的干嘛都有他的原因。感恩就是无欲的，在这样。在前面你找到了，在前面你看不如别人干干干活的。啊，你要我们干干活，那我们干干活，那时候干干活，你们干活不干活，不干活不干活。啊，那我们就会的，你要不干，你要不干。安安全全的这个工作，肯定是你们应该看到的那些东西。但是说，在咱们这些国民党人，都有国民党心态，哎，安安全全的这个工作嘛，不必要消耗你的钱。在咱们这些人里面，不管男女，基因都变化。
Thank you.
ဘုရားရဲ့ဒီကောင်တော်ဘုရားရှင်နဲ့ဆက်လက်
ญาติญาติเนี่ยญาติญาติเนี่ยญาติญาติเนี่ยพูดถูกแล้วไอ้ปัญญาด้วยแหละเนี่ยตะกะก็ธรรมะเนี่ยปัจจัยตัวที่ชื่อคือจริงๆเนี่ยเวลาเราเนี่ยเวลาเราไปแล้วเนี่ยว่าโลกเนี่ยโลกมันต้องเป็นตัวที่ผู้เราต้องคิดประเด็นนี้เนี่ยโลกเนี่ยเราไปได้ขึ้นมาแล้วโลกเนี่ยมันมีชั้นน่ะแล้วก็โลกเนี่ยโลกเนี่ยเนี่ยโอเคโอเคแต่ทุกข์အကြောင်းကိုပြောပြတယ်ပြညာရောက်လို့လေဒါအကြီးချင်းသတ္တရဲ့တရားနဲ့သူကြားတယ်ဒါပေမဲ့ဘာလို့လဲဆိုတော့သာနာဆင်းရဲဘယ်လိုလဲမှာဘယ်လိုဖြစ်ရလဲကဒီဘုံကောင်းသာနာဒီဘုံကောင်းသာနာကိုရရတဲ့သိက္ခာကဘုရားရဲ့ရှင်ရဲ့ဘုရားကတော့ရှင်ရဲ့ဘုရားကတော့ဒီလိုလားဒီလိုပြည့်တဲ့ဆင်းရဲတဲ့ပေါ့ဆိုလိုတာကသာမန်လူကိုယ်နဲ့ဘုရားမရှိဘူးရှယ်ယာလို့ပြောတာပေါ့နော်ကိုလူတွေလည်းဒီလိုကြတာကသာရတဲ့သူပေါ်မှာတူတယ်ဒီချိုးချာကဘုရားရဲ့အိမ်မှာပါတယ်နော်ဒီလိုရောက်တဲ့လူတွေဒီလိုရောက်တဲ့လူတွေဒီနေ့ရုပ်ရှင်ဒီနေ့ရုပ်ရှင်ဒီနေ့ရုပ်ရှင်ဖက်ရတယ်ဟုတ်ပါဘူးဒီလိုတော့အေးလို့လည်းအဲ့တော့ဘယ်လိုလုပ်ရလဲဒါပြောရရင်တည်းကဒါလေးတော့ပါလားဟောအဲ့ဒီလိုလုပ်ဆောင်မှုမျိုးလေးတွေကလူပြေသွားပါအောင်စိတ်ဖြစ်တယ်အဲ့ဒါကိုသိရဖို့ဒီနေ့ဒီနေ့ရတဲ့ဉာဏ်နဲ့ဉာဏ်ရည်ချနာပါတယ်ဆက်နေဆက်နေလို့ဆုံးလို့ရတယ်ဒါကြောင့်မို့စာသာရဆက်နေတယ်ဆိုဝိတ္တိသေတ္တရာသစ္စရိယဒါရသာဘာဖြစ်လို့ဒီကံကိုရှိတာလဲဘုရားသစ္စရိယကတော့ဒီလိုဆက်နေတာသစ္စရိယမဟုတ်ဘူးအဆောင်ရဲ့အတွက်ဒီလိုသစ္စရိယဖြစ်တယ်သူတို့တိုင်းအပေါင်းတွေကတည်းကသစ္စရိယဆိုတာဖြစ်တယ်နာမရတ္တိသိရတတ်သေးနာမရတ္တိဘုရားကိုယ်ကိုသိနေရှိနေတာကိုယ်တိုင်ချွားနေတယ်ဘုရားကိုချွားနေတယ်ဒီစဉ်းစားဒါတော့အဝါကအစာဝေးကလည်းဒီလိုလေဒီနေ့ကျတော့ဒီစဉ်းစားကြည့်ခရီးသွားတော့ဒီစဉ်းစားတော့ဘုရားကိုပြောရှိကာမေဘုရားရဲ့အမြတ်ဆံရဲအသင်္ခါရဆံရဲဆိုတော့ထုတ်ချတာကတော့ကာထိုင်နေလို့ရှိတယ်ဉာဏ်ဉာဏ်တရားတွေကဒါတိစရိယာတော့လေကိုပေါင်းတဲ့လူတရားပေါင်းတဲ့ကိုပဲတွေ့ပြီးဖြစ်တော့ဆိုတော့ဒါတိစရိယာတော့ကိုလုံးချုံရတာကတော့ကြောက်ရတယ်ကိုလုံးချုံရတယ်ကိုကြည့်တဲ့ဉာဏ်တော့ဆရာလည်းရှိတယ်ကိုလည်းရှိတယ်ပြတ်တာလည်းဒါတိစရိယာဉာဏ်ပါးကလည်းရှိသေးတယ်ဆိုတော့အဲ့ဒီစရိယာတွေကဘာကြောက်
கல்யாணம் செய்யலையே
ဒီလိုကိုကြည့်ရတော့ဒါကောင်းတဲ့အချိန်ကတော့ပညာတော်ရဲ့ဉာဏ်ရည်ဉာဏ်ရူပါတိအစဉ်အမြဲ